ယခင်ကဆိုနေပါအလောက်ခွင်မှာပြန်လာကြသည်နဲ့ရေချိုးစားတော့ပြီးတော့ရွာများ၏တလိထုံးသာတိုင်းတအိမ်မတအိမ်ကိုတွားရောက်လဲပတ်ကြပြီးထွေရလေးပါစကားပြောကြသည်ကျုံနိုင်ရွာမှာတော့မိုးထုတ်သည်နဲ့အခုဆိုရင်တိတ်ဆိတ်ငြိမ်သက်လျက်ရှိတော့သည်ကျွန်ုပ်နဲ့ဘိုက်ကလေးကိုညစာစားပြီးနောက်အဖန်ရေတောက်ရင်ဆက်တော့ဂျီတီရဲကထူးလို့ထူးဆန်းတယ်ဗျဘိုက်ကလေးကစကားကိုဗေဒီဆန်လို့ရက်လိုက်တဲ့ပြီကျွန်ုပ်မှာဘိုက်ကလေးတွေလှုပ်ဝှက်တစ်ခုခုရှိနိုင်အောင်ရှိမျိုးခတ်မှန်းလိုက်ပြီးတရဲကဘလို့ထီးဆန်းနေလို့လဲလင်းမအောင်ဒီလိုလေးဆက်တော့ကျွန်တော်တို့ဒီရွာမှာနေလာတာကြာလာပြီအခုဇဝင်းမောင်နေတဲ့ချက်မှာတရဲချောက်တယ်လို့တခါမှမကြားမိပါဘူးခုမှတရဲကဘလို့ရောက်လာတာလဲအာဒါကတော့ကွာတရဲတွေကလူတွေလိုနေမှာပေါ့လူတွေမင်းကြည့်ပါလားခရီးသွားလာကြရင်အချိန်လုံးနဲ့ကတဲ့ကိုခံတဲကြသလိုဒီတရဲကလည်းခကြီးလုံးပြီးအချိန်မရှိတော့လို့ဟိုကစောဇော်ဝင်းမောင်ချန်နဲ့တဲခုတ်ဖို့ဝင်လာရင်းနဲ့ကြုံတော့ရောမဖြစ်နိုင်ဘူးလားဟာဆက်တုတ်ကလည်းဟင်တရဲမှာမှတ်ပုံတွေမှမရှိပဲအေးမင်းပြောတာဟုတ်ပါပဲမှတ်ပုံတွေမှတရဲမှာမရှိတာလွန်ပါပြီတော့ကတပီးရှင်တို့ဆရာတပည့်တရဲပုံမြင်ကဆုံးနိုင်ပါဦးမလားဘက်နဲ့တော့တစ်ထောက်တညပုံမြင်ကြနေတာပဲခြာလေးကိုလဲနေတာပဲတော်ကြစမ်းအာတော်တော်မနာနဲ့တရေတရေတရေရေချောက်လေဟင်ကိုကိုတို့ကစားဝင်းမောင်အိမ်ပတ်စီမှာစူးစူးဝါးဝါထောက်အောင်လိုက်တဲ့ကြောင့်ကျွန်ုပ်နဲ့ဘိုက်ကလေးလေအလင်းမြမင်းကစားဝင်းမောင်တို့အိမ်ကိုထွက်ခဲ့ကြသည်ဟာဆက်တို့တို့လာပြီပြောဘာမှမကြောက်နဲ့တော့ကိုဝင်းမောင်လူနာဆောင်ကိုစောနဲ့ကိုပကြီးကကစားဝင်းမောင်ကဝိုင်းရင်အားပိလဲစီကြသည်ကစားဝင်းမောင်မှာတင်းရင်ကြီးရင်အိမ်ထဲဝင်လာတော့ကျွန်ုပ်တို့ဆရာတပည့်နှုတ်ကမြစ်လုံးအပြူတော်နဲ့စိုက်ကြည့်နေကြီးကိုဝင်းမောင်တရိထားပါဘိုက်ကလေးကခြေလမ်းလို့နောက်ပြန်တုတ်ချပြီးစစ်ချက်တော့တရိထားနဲ့မျက်လုံးပြူပြီးစိုက်ကြည့်နေလိုက်တာဒါတရေကတာဟုတ်မဲပြဖျက်ဖျက်ဟိုကွာဘိုက်ကလေးကလည်းတရေဆိုတော့တကယ်မရှိပါဘူးလာစမ်းပါအီတီဗီတော့ကျွန်ုပ်လည်းမျက်လုံးပြူပြီးကြည့်နေတော့ကိုဝင်းမောင်ရှိတက်တက်ထန်ချလိုက်ပြီးတတရေးလာပြကိုဝင်းမောင်ဘယ်ချိန်ဂုတ်ထကျုံမှမသိဘူးကိုဝင်းမောင်ကကျွန်ုပ်အမေကိုပြတ်မဖြစ်ပဲကျွန်ုပ်ကမျက်လုံးပြူစိုက်ကြည့်နေပြန်ရကိုဝင်းမောင်သတိထားနော်သတိထားဗျမိုးလင်းရင်ခမရသွတ်သွားမှာပါကစောဝင်းမောင်မှာညင်းနေခြင်းမှာအလုံးလို့သတိမျိုးလိုက်သူအတန်မျိုးကြီးထွက်သွားကသတိရလာပုံရတော့သည်ကိုဝင်းမောင်သတိရပြီလားကျွန်ုပ်ကိုသိတယ်မဟုတ်လားအင်းကိုဝင်းမောင်ကကျွန်ုပ်ကိုသိချစွာဖြင့်မျက်လုံးအကြောင်းမှာပြစိုက်ကြည့်နေပြီအတန်ကြာမှာပါစက်မှမပြောပဲခေါင်းသာတင်းတင်းခါရက်နေတော့သည်ဒါအကြောက်နုံပြီးတော့သဲကြီးပြတ်သွားတာထင်နေတော့ဆက်တော့သဲကြီးခိုင်သဲကြီးစီကျွပြောက်မှာဘောဗျခုဟာကမဟုတ်ဘူးသူကတ်နေတဲ့သရေကအကောင်ကြည့်ပြီးတော့အားမရှိတဲ့သရေဖြစ်လို့နေမှာဘလို့ဗျကိုပကြီးကိုရင်းမမကတ်နေတဲ့သရေကအကောင်ကြည့်ပြီးတော့အားမရှိအောင်ဘာသရေမလို့လဲဗျဟာဘာသရေရမှာလဲအဖြစ်နိုင်ဆုံးကတော့ AID ရဖြစ်နေတဲ့သရေပဲဖြစ်မှာဘောဗျ AID ကသရေပါချမ်းသာမပေးဘူးလားမပေးလို့နေမှာဗောအခုကြည့်ပါလားဒီကိုဝင်းမောင်ကြုံတဲ့အချိန်မှာတရေကကိုခံအားမရှိတဲ့အချိန်မှာပြန်မထွက်နိုင်တာဖြစ်မှာပေါ့ဒါကြောင့် AI ရဲ့တရေဖြစ်ကိုဖြစ်ရမယ်ဘ ഹു တုတ္တပြည့်စုံမှာပဲကိုပကြီးရဲ့ထူးဆန်းမှာပဲဆရာတွေ့ရဲ့နောက်တစ်နေ့ကျွန်ုပ်နဲ့ဘိုက်ကလေးလေအမဲပြစ်ထွက်ကြရာလူကြီးကိုမြင်တဲ့ပြည့်ဟာဘိုက်ကလေးဝင်းမောင်အရှိမလူတွေစုရုံစုနေဘာဖြစ်လို့လဲမသိဘူးဟုတ်ပါထူးဆန်းနေဖောပြုံမှာရှေ့တူကြည့်ပြီးပြီအယူသီးစွာပြည့်ကြောက်ရွံ့စွာကျွန်တော်ကပြောပြချင်သည်ဘာစီကလည်းဟုတ်မဲဥတုပီယာဘလို့ပြကိုကြီးကိုဝင်းမောင်ကတ်နေတဲ့တရေကအကောင်ကြီးပြီအောင်မဲအခုထိမပြောသေးဘူးနိပညာမတော်တခေါက်လေးနဲ့ငါလိုဆရာတယောက်ကိုအာခံနေပေါ့လေတဲငါလှုပ်လိုက်ရထိုပြောကဆရာမရေမန်းမြပတ်လိုက်နဲ့ဒေါသထွက်လာပုံရလေရကျွန်တော်လည်းမနေနိုင်တော့ပဲတကြီးဘာစီနဲ့ဘွားပြုံနောက်ကပ်၍ဒီမှာဘာစီနဲ့ဘာပြုံကိုဝင်းမောင်မှာတရေကပ်နေတယ်ထင်လို့လားဗျ။အိုးမတော်ပြီဆရာကြီးကြားတော့ပါမယ်အခုမင်းမြင်ပဲတရေမကဆရာကြီးတော်မှာမထီမဲ့မြဲလုံနေတာ။ဘွားပြုံမှာရှစ်လူကြည့်ပြီးအယူသီးစွာပြည့်ကြောက်ရွံ့စွာကျွန်တော်ကပြောပြချင်သည်ဘာစီကလည်းဟုတ်မဲဥတုပီယာထူလာကဆရာကြီးမြောက်ခွင်ထီတော့ဝင်းမောင်ကကြောက်တယ်လို့ကြောင်းတယ်လို့ဖြစ်နေတာ။ဆရာကြီးအိမ်ပေါ်ရောက်ပြီးရောက်ကိုမြင်ပြီးတော့အခုမင်းမြင်မယ်ငိန်နေတာတွေ့ရမဟုတ်လားကျွန်ုပ်လည်းဘာစီစကားကိုယုံရွက်ခတ်ဖြစ်လိုက်စီသည်
ဒါနဲ့ဆရာကြီးကဘယ်ကလဲပါစီဆရာကြီးကဟိုဟိုမျိုးရွာဘက်ကားတဲ့ဒီကဖွားပြုံးလို့ကိုကွယ်နေတဲ့လောကထိတ်ဆောင်ဆရာပြောင်းတဲ့ပယောကမှာတော့နမယ်တလုံးနဲ့ပဲကွာဟုတ်သားပဲပြောင်းတလုံးနဲ့ဟင်းငင်းကငါလို့ဆရာကိုမထီလေးစားနဲ့အာခံပေါ့လေဟင်းငါကလည်းဆရာပြောင်းပဲအနုနည်းနဲ့မရရင်အကျန်းနည်းဖြစ်တဲ့ဆရာပြောင်းချိန်ဆက်ကြနဲ့တွေ့ရမှာဟောဟာဟာဆရာပြောင်းကသူ့အတရေကမထီလေးစားဖြစ်သည်ဆိုပြီးနွားများရိတ်တော့ချိန်လုံးကယူဆောင်ပြီးနှုတ်မှတွတ်ဆူနေတော့သည်ကစောင်းဝင်းမောင်ကကျွန်ုပ်ကအာဟုတကြီးနဲ့ကြည့်နေရှာတော့သည်ကျွန်ုပ်စိတ်ကဝဲကစောင်းဝင်းမောင်ရဲ့ကြည့်မှထူးခြားသလိုခံစားရသဖြင့်ဖော်ပြုံဖော်ပြုံဆရာကဟုတ်မဟုတ်ရဲ့လားဗျာတော်ကြချိန်နည်းရိတ်လို့တစ်ခုခုဖြစ်သွားမှကျုပ်တို့ရအမှုပတ်နေပါဦးမယ်ဖော်ပြုံကကျွန်ုပ်ကမနှစ်မြွတ်ခံပြီအိုးဒါကြောင့်မင်းတို့လူငယ်တွေခတ်တာပေါ့ဒီတရေကနည်းနည်းရရမဟုတ်ဘူးအဓိကတရေဖြစ်မှာဒါကြောင့်မို့သူဆရာကြီးကိုအာခံနေတာပေါ့ဆရာပြောင်းကနွားရိုက်ချိန်ကိုဆရင်ဟဲ့အကောင်ဆရာပြောင်းကဘာကောင်လဲဆိုတော့ပြရသေးတာပေါ့ကွယ်ကန့်ဖွားပြုံအချိန်ကြတယ်ဒီဝေဒနာတွေစီပူးနေတဲ့တရေကအကောင်ကြီးတော့အကြောက်တရားနေတယ်ဒါကြောင့်ဆရာဆေးကြုံလုံးသာကျွေးမယ်ချုပ်ဖို့လူနှစ်ယောက်ပေးပါဆရာပြောင်းရဲ့မိကြောင့်တကြီးပါစီနဲ့ဖွားပြုံတို့မှာအနီးနားမှာလူငယ်ဆိုရင်ကျွန်ုပ်တို့ဆရာတစ်ပည့်ရှိနေပြီကျွန်ုပ်တို့ဟာကစားဝင်းမအောင်ချုပ်ကန်ပြီးရင်ပြောတပြီကျွန်ုပ်လည်းစိတ်မပါဘဲနဲ့ဘိုက်ကျွန်ုပ်နဲ့ဘိုက်ကလေးကစားဝင်းမအောင်တစ်ဖက်တစ်ချက်မှာချုပ်ကန်ထားရတော့သည်ချက်တော့ဖြစ်ပါမလားဗျာတော်ကြတရေကလှမ်းပြီကျွန်တော်တို့ကိုဝင်ပူးနေမှာဟိုကွာဒါတွေယုံနေစမ်းပါနဲ့ချက်တော့တယောက်လုံးရှိပါတယ်သူ့ကြောက်ပူကြောက်နေရတာဟွန်းအိမ်ပေါ်ဝနိုင်ကရွာသားများမှာဝေဒနာတွေကိုချိန်နဲ့ရိုက်တော်မူမို့သူ့ထောက်ကအလူပြဲတိုးဝဲကြည့်တဲ့ရှိတော်သည်ဟဲ့အေးသားမြင်မြန်လာဟဲ့ဒီမှာပွဲကျက်တော့မယ်ရိုက်ပါတော့ပြုကဲဒီလောက်တော့မှငါဆရာကိုပမာမခန့်လက်ဝင်တဲ့ကောင်ငါဆရာပြောင်းရဲ့ဆေးချိန်လုံးဆိုတခါလေးကျွေးလိုက်မယ်ပြေးလီရောအဝေးကန်ကွာရွှမ်းလက်မဆက်ဝင်လို့တဖြစ်နေအောင်မယ်အမလီသေးပါပြီဗျနာမကြီးရဲ့ဟိုဟိုတော့ဆရာကြီးဟိုလူမဟင်မှားချမ်းပြီပြီပြုအမလီသေးပါပြီဗျဟိုက်ဖြစ်ပုံကဆရာပြောင်းမှဝေဒနာတွေကဆေးချိန်လုံးပြီးသေးချစွာချိန်ရွယ်လေမစ်စိမိတ်ကတအားလှရတပြောင်နဲ့ပြောင်နဲ့ပြောင်ဝေဒနာနဲ့ကစားဝင်းမှမှာကြောက်လန့်နေရကိုကိုတစ်ဖက်ကိုယုံလိုက်စဉ်ကျွန်ုပ်တို့ဆရာတစ်ဖက်လည်းဟန်ချက်ပြက်ကဘိုက်ကလေးမှာကန်ဆိုးစွာပြင်းဆရာပြောင်ဤဆေးချိန်လုံးကြမ်းမိနေရကိုရောက်ရှိခဲ့ခြင်းနဲ့ကိုင်ကောကိုင်ကောအမလီသေးပါပြီဗျဘိုက်ကလေးကကြောကိုပို့ရင်နာကျင်စွာအိုးဟိနေတော့သည်ကျွန်ုပ်လည်းဒေါသလွန်စွာထွက်မိတော့လေဘာစီဥရချင်းဖောပြုံနဲ့ပြောကဆရာပြောင်ဦးအချိန်ချင်းတောင်းဝန်ချခြင်းကြောင့်ကြည်နှက်မရချီတော့သည်ဒီနေ့ကံမကောင်းတာကျွန်တော်ပါလားဆက်တွေ့ရဲ့ဘိုက်ကလေးကြောပြင်မှာဆရာပြောင်းဤဆေးချိန်လုံးတင်ရကိုကျုပ်ကြက်ထုတ်ထိုးပေးရင်ပြင်ကျွန်ုပ်စဉ်းစားလက်ရှိရင်တရေတရေဆိုတာဟင်ဘမလဲတရေဆက်တွေ့လာပြန်ပြီလားတရေဘမလဲတရေဟိုးကျွန်ုပ်ပြောမယ့်စကားကိုဆောင်းအောင်နားထောင်စမ်းပါဦးနိုင်ငံကျော်မုတ်ဆိုးကြီးမြန်စားတွပီရဲ့မရနဲ့တပည့်လုံနေပြီဒီလောက်ပဲသွေးကြောင်နေရတဲ့လားဟင်ဟင်ဟွန်းပေးတိပါမလဲတော့စင်ပါဇက်ကတရေတရေဆိုစကားကိုလူရင်းတူရှင်မပြောဘဲနဲ့ဒီလိုမြင်ရဲ့အခုကိုကိုတွတ်ရဲ့တက်တံပဲဘဝကိုထောက်ဝကျိုးလာခဲ့ရရင်မဟုတ်လားစိုးစမ်းမအောင်တော့ကဲကိုကိုတွတ်မေးစမ်းမယ်မြင်ရဲ့မြင်ရဲ့ဘဝမှာအခုရွယ်ဒီနာနာဘဝတို့တရေတစီစုံလို့ဆိုတော့ကိုမြင်မြင်တွေ့ခဲ့ဘူးလားအိုးဒါတော့တိတိကျကျဘယ်တွေ့ဘူးမလဲတော့တဆင့်စကားတဆင့်ပဲကြားဖို့တာပေါ့ကဲထားပါတော့ကွာဘိုက်ကလေးရောကျွန်တော်ဘယ်တွေ့ကူပါမလဲဒါအဓိကချက်ပေါ့အခုဆရာတွတ်တို့ကြုံခဲ့တဲ့ကစားဝင်းမောင်တရေ6ခံရတာတို့တရေပူတယ်လို့ဆိုတာတခုခုကိုလှုပ်ရပြီးလှုပ်ချင်လို့တမင်အကွက်စင်တာများလာလို့ဆရာတွတ်ထင်ပြီလို့ပဲဘလို့လှုပ်ရချက်များလဲဆရာတွတ်ဒီလိုကွာခုကစားဝင်းမောင်ကဒုရကိုရောက်လာပြီးအခြေချနေတိုင်းပြီမဲ့သူနဲ့သူ့ရဲ့အရင်နေထိုင်ခဲ့တဲ့ဇမီကိုဒုရကဘယ်သူသိမလဲဆရာတို့ဆိုလိုချင်တာကတစ်ချိန်ကလူစိုးတစ်ခုလို့ဆိုလိုချင်တာလားဗျလူတယောက်ကိုမသေးကြဘဲနဲ့တော့မထင်အပ်ဘူးပေါ့ဒါပေမဲ့အခုလိုပြုံးသားကြီးစုံးလို့လို့တရေလို့လို့နဲ့ထဖြစ်တာကတော့သူ့မှာလှုပ်ဝက်ချက်များရှိနေမလားပဲဟင်ဒါဆိုရင်ဒီလူနောက်ကြောင်မှရှင်းရလားတော့တော်ကြာကျုပ်တို့ရဒုက္ခရောက်နေပါဦးမယ်သေချာမသေချာကိုတော့ကိုတို့တို့စုံလိုက်ရမှာပေါ့အေးဒါပေမဲ့လလို့စေတော့ဒီကိစ္စကိုကျုပ်တို့မိသားစုကလွယ်ဘယ်သူမှမသိစေနဲ့အောင်အင်းအင်းကျွန်ုပ်မှလည်းဖျားပွဲနီးလာသဖြင့်နားရမြင်မတင်နဲ့
မရချွေးမှုကပင်မလာပြီတော့ကျွန်ုပ်တပိနဲ့တပည့်ကျော်ပကလီတို့ကအမဲပြေထွက်အောင်မှုစီတာသူကတော့မသိညင်မဟုတ်လားတော့ကတော့ပြီအဲ့ဒီနှလုံးမျိုးမပိုင်အမဲမပြတ်တော့ဘူးလားဟေးနှလုံးမျိုးကအမဲပြတ်ဖို့ထားတာပဲဒါကိုဘယ်နေရာမှာအသုံးချရမှာတော့တော့ဟာလေသူ့နေရာနဲ့သူအသုံးကိုမချတတ်ဘူးကောစီလာကိုနှလုံးမျိုးနဲ့ပြစ်မရသလိုရုံစာကလေးနှံပြီးစုပ်ဆိုရင်နှလုံးမျိုးနဲ့မသိဘူးရှင်ဒီနေ့အမဲရတယ်မြင်ဒါကစာကလေးဒါကရုံဟေးဒါဖြစ်ရင်ဘာသုံးရမှာလဲဒူးလေးပေါ့ရှင်ရှင်အဖိုးအမွေထားခဲ့တဲ့ဒူးလေးကြီးကိုနေရံထက်မှာရှင်ဟောင်းပစ္စည်းဆိုပြီးတော့ဒီအတိုင်းအလှကြည့်နေတော့မှာလားတခါကရုံးမတော်တခွင်မှာတောင်းကောင်လေးဖက်ဖိတ်တော်အောင်ကြောက်ခဲ့ရတဲ့အဖိုးပေါက်ပြီးရဲ့ဒူးလေးကိုအသက်ပြန်သွင်းမှာကတော့ပြီမင်းအစားပေါက်ပြီးလာပြီဟေးရှောင်ကြရှာကြလုံရင်ကဟမ်လာလာကြည့်သည်မိကုန်ထုတ်မိပြန်သည်ကျုပ်ကလည်းဘုံဝင်သမားပဲလုံရင်ကတော့ရှစ်နှလုံးပြူကြည်စံဝယ်ဖို့ကျုပ်ငွေထုတ်မပေးနိုင်တော့ဘူးငွေမကုန်တဲ့ဒူးလေးနဲ့ပဲအမဲလိုက်တော့ဩထူးဆန်းပါပဲမြင်ငွေနဲ့ကျွန်ုပ်ချိန်ငွေထက်မှချိန်ဆက်ရင်တော့မှငွေကိုတတတာထုတ်အလေးတိုးပေးမယ်မိမပါလားဟာတော့မိမဟုတ်ပြီထိုအိတ်တီကမရှိမကောင်းရှိမကောင်းတဲ့မပေါင်းလက်ကပေါင်းလက်ခတ်ပါလားနော်ရှေ့ပညာရှိတွေတော်ကြပြီတော်ဆုံးကျုပ်မင်းမကိုကြိဆက်ထားတာကိုမသိမြင်ကဖျားပွင့်နဲ့သုံးဆွေးရဲ့ငွေလိုနေလေရကျွန်ုပ်ကငွေတွေမပြအတင်းနှံ့နေတော့ဒီဒီမှာကတော့ပြီဂျွာဖျားပွဲဆိုတာတနေ့မှတစ်ခါကျွံရတာရှင်မြို့သူတွေလိုနေ့တိုင်းကုန်လိုက်တွေစတိုးဆိုင်တွေမှာဝယ်လို့ရတာမဟုတ်ဘူးဒီလိုဖျားပွဲကြမှာကိုလိုတာတွေအကုန်ဝယ်ရတာရှင်နားလေလားမသိမြင်ဤစကားမှာမှန်သိတဲ့လောက်မှန်မိသည်ဖျားပွဲဆိုရင်ဂျွာနီးနားမှာဈေးတယ်များတာမကမျိုးကဈေးတင်များပဲလာရောက်ရောင်းချကြပဲရဈေးပွဲတော်တခုလေလာတော့ဒီမှာ foreign mate တွေကုမ္ပဏီဆော့စီကုမ္ပဏီဆော့စီကျွန်ုပ်တို့လည်းနှလုံးမျိုးကိုထားခဲ့ရရှာပြီးအဖိုးပေါက်ကြီးနမဲကျော်ဒူးလေးကြီးကိုလက်ဆွဲလောက်ကတော့ပြစ်ထွက်ခဲ့တော်သည်မြန်မာစာတွတ်ပြီလာပြီဟဲ့လက်ဆွဲတော့ဒူးလေးလဲပါနေနော်ယူမတော်တွင်မှာတောင်းအောင်များကဒူးလေးကန်ကြီးတောင်းဝင်လာတော့ကျွန်ုပ်ကိုတွေ့တော့အထူးဆန်းဖြစ်တော်မူဟာဆရာတို့တိုင်းစလီဖြစ်နေပြီဟဲ့တနေရာဝယ်မြောက်မြောက်ကိုတွေ့ရသည်ကျွန်ုပ်ကထုံးစံနိုင်တပည့်ကစတွေ့သည်ဆိုခြင်းကိုမခံနိုင်ကမတွေ့တော့မြတ်ကိုတွေ့တယ်အောင်ပြုကပြုလို့ပြရရှာရသည်နော်ကြည်နေပြီဆက်တွေ့မြောက်တွေတွေ့ပါတယ်ကောအတန်နေကျွန်ုပ်ထောက်ကိုဘိုက်ကလေးကနော်ကြည်နေဖြစ်ကဆက်တွေ့မြောက်ကဆက်တွေ့ချက်တော့ရှိမှတက်နေမိအောင်ပဲဟေးဟုတ်လားအမလီကျွန်ုပ်လည်းကျွန်ုပ်ရှိတယ်မြောက်ရောက်နေသည်ဆိုပြီးအလန့်နေကြခုံလိုက်ချေရာဘိုင်းကနေပြစ်လဲကြသည်ဘိုက်ကလေးကရင်မဆုံးတော့ဟာဟာကောင်ဘာရတာလဲကွာရဲတာပေါ့ဗျာဆက်တော့မြောက်တွေ့တယ်ပြောသေးတယ်ပြူးလူပြည့်တယ်လဲရှာသေးတယ်ဒုက္ခဒုက္ခကျွန်ုပ်လဲတင်မနာသည်တဲ့လူမိတာနာသွားရကလူကြီးရှက်တော့ရဲဆိုတကယ်တော့ချော်လဲရွတ်ထိုင်ရသည်ကန်ပြဆံမအောင်မင်းမြောက်ကိုဟုတ်ပါမြောက်များသည်များစွာမြင့်မားလာတော့လက်ပတ်မင်းကြီးပေါ်တွင်ထိုင်နေကြသည်ဟိုးပင်ထမလေးဟေးကျွန်ုပ်လဲဒူးတော့ထိုင်ကြကမြောက်ကိုသိချချိန်သည်ထုံးနေရကူတွေကဒူးလေးပိုင်စီအဖိုးပေါက်ကြီးဝင်းညင်သည်ကျွန်ုပ်ကိုလာရောက်ပူကွက်နေသလားမီးတုပီရဲ့ကိုတဲ့ဝင်းညင်ပူရမှာကြောက်တယ်သူကပြင့်ရင်လွဲတယ်လို့ကျွန်ုပ်နမိတ်ပြတ်မယ်မြောက်များကတတ်တုံမြမလို့ဟဲ့တုပီကဒူးလေးနဲ့ချိန်နေတယ်မရှောင်ကြနိုင်တော့မရှောင်ရင်လွတ်တယ်ရင်းငိမ့်နေကျွန်ုပ်လည်းအကြီးဆုံးမြောက်ကြီးကိုတိတိကျကျချိန်ရပြီးလေးညွတ်ကိုပြစ်လောက်လိုက်သည်မြားသည်တချိန်လို့ပြေးဝင်သွားရမြောက်ကြီးနဲ့တလန်ကွာရှိခုံလိုက်ပြီးတော့မြောက်ကောင်ကြီးရင်ဝါကိုစိုက်လို့သည်သူပြစ်မှန်သိရင်မခုံသေးပါဘူးဟင်းမကေချက်စင်ထိသွားပြီထိမှာတော့သူကရှောင်လိုက်တာကိုထူးဆန်းမပိဆရာတွေ့ရဲ့ကြံမြောက်များကထိုအခါမှာအဝေးသို့ထွက်ပြေးကြတော့သည်ရှောင်တက်တဲ့အကျင့်ကဖြောက်မရတော့တုပ်ပြီးလက်စာမိမှအမှန်ပဲပြေးဟေ့မြားတင်တော်မြောက်ကမပြေးနိုင်တော့တပင်ခွာကြတဲ့မလုံမရထိုင်နေသည်မရှောင်ရလွတ်မှာခုတော့မြားကအစိုက်ဘူးများဖြစ်သည်မြားစိတ်ကတစ်ဖြည်းဖြည်းမြောက်ခဏကိုတွင်ပြန့်နှံ့နေသည်ကျွန်ုပ်နဲ့ဘက်ကလေးလည်းမြည်ပြီးမှထိုင်ကထုံမြောက်ကိုအေးဆေးစွာကြည့်နေကြသည်ဆက်တွတ်ဖြစ်တဲ့မြောက်ကြီးလားမြောက်လေးလားဘက်ကလေးကအလိုက်ကန်းဆုံးမသိသေးလားခက်နေသည်လားမသိတော့ကျွန်ုပ်ဖြစ်တာတော့ဒီကောင်ပဲဒီကောင်ကသူ့မိဘစကားနားမထောင်လို့ဇီဝင်ချုပ်ပေးလိုက်တာမုတ်ဆိုးတွေထဲမှာမြားရစာတွတ်ပြီဆိုတဲ့မုတ်ဆိုးပြင်းမရှောင်နဲ့သာရှောင်တော့ဘာဖြစ်လဲမြောက်ကသူ့မျိုးကြနေတာမသိနေလိုက်တာဦးကြီးသူလေးမြောက်ကလေးကတူတူကြီးထိုင်နေရမှာမျက်နှာကိုပုတ်တက်နေသည်ကိုတွေ့ရသည်ဆက်တော့မြောက်ကမျက်နှာပုတ်နေတယ်
ဟုတ်တယ်တပည့်ကြီးအဲ့ဒါမျက်ရည်တွေတွတ်တွေကြီးစီးကြနေတာဟင်ဘာဖြစ်လို့လဲဆရာတော်သူ့ရည်စားနဲ့ကွဲလို့လားဒါပေါ့ကွာသူကမျှားစိတ်တင်ပြီးတရားတော့မှာရည်စားကိုသူ့မိသားစုကမြောက်ဘုရားကသူ့စွန့်လို့ရတော့မှာဝမ်းနေတာပေါ့ဟင်ဒါဝမ်းနေလို့ငိုတာဒါပေါ့ကွာဟာဒါဆိုကျွန်တော်ဆကဒီလိုခံစားရမယ်မှသိရင်ဒီမျက်ကိုမပြစ်ပါဘူးဟာသူ့တတ်တတ်တာဒါကြုံရမှာပေါ့ကွာဟင်ကျွန်တော်ကချက်ချင်းသိချက်ချင်းသိထင်တာချက်ကောင်းမဲ့လိုတာပေါ့ကွာကျွန်တော်တို့ဒီမြောက်ခမသူ့ဤစံတေကွဲကွဲမှာစိတ်မကောင်းဘူးဗျာလူပြိုကြီးကလည်းနှလုံးသားရည်ရည်နဲ့ပတ်သက်လာရင်တိရစ္ဆာန်အောင်မချမ်းပါလားလူဆိုတာမြောက်ကဆင်းသက်လာတာလေဗျာခဏကြာအစိုက်သိမ့်ပြီးမြောက်ခမပင်ရန်ထက်ကပြုတ်ကျလာတော့ပြီဘုတ်နေုံတပိတ်ကြီးဘိုက်ကလေးကလေးကဖိနေစွာပြီးတွားကောက်ရန်ထားလိုက်ပြီကျွန်ုပ်ကဘိုက်ကလေးလက်ကိုဆွဲရင်နေုံတပည့်ကြီးတရိတ်ဆောင်ဆိုတော့တည်တည်ချင်းမကောက်ရဘူးအသက်ပြင်းနေငြိမ်နေပြီမဲ့တွားကောက်မှအန္တရာယ်ပြုတ်တယ်ဒါဆိုရင်အသက်ရှိနေသေးတာပေါ့ရှိနိုင်တယ်ဟာဒါဆိုရင်မိမကောက်ပြီးကျွန်တော်တို့မြန်သာစိတ်ကုခန်းကဒေါနာဆောင်စီကိုပို့ရင်ကောင်းမလားဟေးဘာဖြစ်လို့လဲမြောက်ကလေးအသက်ရှင်သူ့ဤသားနဲ့ပြန်ပေါက်ဇက်သိမ်းဗီဒီယိုကလို့ပေါ့ဟာမလေးစိတ်ကုရင်လိုက်တဲ့လူပြိုကြီးရဲ့ခက်ခဲတွားကောက်စမ်းဘိုက်ကလေးကမြောက်ကိုကောက်ချီလိုက်သည်မြောက်ကတိနေပြီထိုနေ့ကမြောက်သားရင်ကိုဘက်ကလေးတဖတ်မှမစားမြောက်ကလေးရည်စားကိုသူသတိရနေသည်ချင်းသည်ကျွန်ုပ်ကကိုလက်စုံလက်စပြေရခဲ့တော့အောင်သေးအောင်သားကိုမြင်ဆော့စွာတုံးဆောင်သလိုဘက်ကလေးကလည်းအသားကြိုက်သူမို့ခေါင်းမဖို့တာကုန်းလို့တော့သည်အသားငတ်နေတာကြာပြီအတိုးချတူရမယ်ငါ့ဖို့ကြံပါမလားကျွန်ုပ်ဇနီးမသိမြင်ကကြီးစံတရောင်းမှမဖြုံးမရခဲ့တော့ဟင်းတစ်ခွတ်တော့မသိမြင်ပါတိတ်ဖို့တော့ငါကပါရမီဖြည့်ရတာပါလားနော်။ तुम ဤပါတိတ်ဖို့စုမှုထဲကိုတုံးဝင်သွားသောငွေကြီးကိုမြင်ရင်မိန်ရှက်စွာလွှဲမိနေတော့သည်။ဝမ်းဆပ်ဖို့ပြည့်ကနေပြီ။ပြောဥတုပြီဥတုပြီ။အရှင်းမဟောဟောနေတဲ့ကြောင့်ထမင်းမကန်တဲ့ပါဇက်ကိုမနာမပြေတော့နေသောကျုပ်လက်မှာအရှိန်တက်သွားခဲ့တော့သည်။ဘယ်သူလဲပြောထမင်းစားနေတဲ့အိမ်မော်တက်ခဲ့ပြော။မတက်နိုင်မှုကျုပ်တကြီးပါစီပဲခမားသာအောက်ဆင်းခဲ့။တကြီးမိတ်ကပြင်းလာကြသည်။ကျွန်ုပ်လည်းထမင်းကိုလက်စားတော့ရေအောက်ကိုဆင်းခဲ့ရတကြီးကမလို့တမမှန်ပြင်ခမားကတော့ဟုတ်နေတာပဲနော်အမဲလေးပြစ်လိုက်မိမနဲ့ထမင်းနဲ့ဆုံသားလဲဟန်ကိုကြားနေတာပဲတလွတ်ပါလားကဲလေဒါတွေထားပါတော့အခုခမားကိုခိုင်းစရာပေါ်လာလို့လာခဲ့တာပဲဘာကိစ္စများပါလဲကျုပ်တို့ရွာဖျားပွဲကိုလာရောက်ချင်းမြင့်ဖို့ညောင်ဆောင်ရွာကတကြီးဥကိုရဲ့ဝေလာဝေးရွာကဥမဲရဲ့တထေးကောင်းရွာကဥနီရဲ့ကိုဖိတ်စာတပ်ပုတ်ပေးစမ်းပါဟုတ်ကဲ့ရပါတယ်ဆက်စားပုတ်ပြန်ပို့နော်သူတို့ရွာဖျားပွဲဆိုလဲကျုပ်တို့ရွာကိုတကူတကဖိတ်နေကြမဟုတ်လားကဲကျုပ်လည်းဖုန်းကြောင်ကိုအစည်းဝေးမိသွားရအောင်မယ်စိတ်ချသကြီးဇဝင်းမောင်ကြီးနောက်ကြောင်ကိုစုံစမ်းရင်အစည်းအဝေးရှိနေတော့ကျွန်ုပ်ဘူးဟန်ချလာကြည့်တော့သည်အမဲလည်းပြေဇဝင်းမောင်ကြောင်လည်းထောက်လန်တစ်ချက်ကုန်နှစ်ချက်ပြက်ပြီတဲ့နောက်တနေ့မူတော့အနက်နနက်အလင်းရောက်ပြီနဲကျွန်ုပ်နဲ့တပည့်ကျော်ဘက်ကလေးတို့ကြီးပါစီဤဖိတ်စာစာအိတ်ကိုခံကတရွာဝင်တရွာထံရွာသူကြီးများထံကိုဖိတ်စာပို့အပ်ပြီးဇဝင်းမောင်ကျောင်းကိုစုံစမ်းတော်လဲတစုံတစားမှပဲမသိကြရချေနောက်ဆုံးတထေးကုန်းရွာကိုရောက်ပြီးတထေးကုန်းကြီးဥနီကိုဖိတ်စာပေးခဲ့ပြီးနောက်တထေးကုန်းရွာမှာမတွေ့တာကြပြီဖြစ်သောမုတ်ဆိုးကြီးဥပိုနဲ့ဒေါတန်တပိတ်အိမ်ကိုဝင်ရောက်ခဲ့တော်သည်ဒါနဲ့ဥတုပီပြောတဲ့ကျုပ်တို့ရွာကတင်းကဘာမှလဲဗျကျွန်ုပ်လဲကျုံလန်းရွာနဲ့ဖြစ်ပျက်တဲ့ရှိသောအကြောင်းအရာတို့ကိုဥပိုးတို့ကအကြောင်းဆုံးရှင်းပြလိုက်ကြရဲ့ဥပိုးကအင်းဒီလူရဲ့စိတ်မြေကိုမသိပဲရွာမှာလက်ခံထားရတာရွာတအနေရရှိလာတယ်ဗျာကျွန်ုပ်တို့လည်းဒါကိုပဲစိုးရင်ပြီးတော့ဒီလူရဲ့ရာဇဝင်ကိုစုံစမ်းရင်းနဲ့ဒီတထေးကောင်းရွာကိုရောက်လာခဲ့တာပါပဲအင်းဥတုပီပြောသလိုဆိုဒီလူကအကောင်းကနေစုံးလို့လို့တရေလို့ထားပြတာထူတာပဲရှင်ပြောပါဖို့အပဖို့ဟေးစည်းလေးမောင်ညွတ်ကြီးပါလားလားဟိဘာမှကြောင်းတူးစီစည်းလေးကအကြောင်းကထူပြီလားစည်းလေးကိုညွတ်ကြီးကစကားကိုနှိမ့်တယ်ပြုတ်လိုက်ပြီးကျွန်ုပ်တို့ဘက်သို့ငုံမီးပဲလှမ်းကြည့်လိုက်သည်အကင်းပါတို့ဥပ္ပောကဩပြောစံစီတာပြောပါစည်းလေးဒါကြုံနှဲရကဘာလို့မဟုတ်ဆိုလို့တဲ့ငရဲစာတွပ်ပြီဆိုတာပါထိုကားမစည်းလေးကကျွန်ုပ်ကိုအားရဝမ်းသာနှုတ်ဆက်သည်နမေတော့ကြားပူတာကြပါပြီလူကိုတော့အခုမှပဲတွပ်ပူတာဟဲ့ကိစ္စကဒီလိုပါယေပြီးခဲ့တဲ့၄-၅လောက်ကမြက်ကုံနှဲရွာမှာအခြေချပြီးချဲတီတန်လုပ်တဲ့ဝင်းမောင်ကိစ္စပဲကျွန်ုပ်နဲ့ဘက်ကလေးမှာသတင်းသိမ်းလို့ဆိုကြားလိုက်ရတဲ့ပြီ
ထောက်ကူမှုတောက်ဖြစ်ရတော့သည်ဝင်းမောင်ချဲတိုင်းအီလီကွာဒီကောင်ကိုသိတာပဲဘာဖြစ်လို့လဲဖြစ်ပုံကဒီလိုပါရဲ့ဒီလူကလူလိန်ပြဟိုးပထမအပတ်တွေကသူ့စီမှာချဲထုတ်တဲ့လူတွေကအကွက်သေးတွေပေါက်တုံးကတော့ရောသည်ဗျာအင်းဆက်ပါအောင်ပထမတော့မှန်မှန်ရောတယ်ပေါ့တဖြည်းဖြည်းနဲ့ထိုးသားတွေကယုံကြည်လာပြီးတော့လဲပေါင်းနွားရောက်နဲ့ပုံဩပြီးထိုးလိုက်ကြတာပြီးခဲ့တဲ့နှစ်ပတ်လောက်ကပုံဩပြီးပေါက်ကြပါလေရောပေါက်တော့ရောရည်လားဗျစည်းလေးရပေရောလိမ့်မလဲဥတုဗျာအဲ့ဒီထဲကဒီလူအစပြုတ်သွားတာကျုပ်တို့မြောက်ပုံနှံရောကချဲပေါက်တဲ့လူတွေနဲ့အယောမရတဲ့ပြင်တခြားရောကပေါက်တဲ့လူတွေကလည်းကျုပ်တို့ရောကိုနေစဉ်လက်ရှာနဲ့ပြဿနာကိုအတော်ရှင်းနေရတယ်ဗျို့ဖူးကျွန်ုပ်တို့ဆရာသမီးလည်းကျုံလုံးရောမှာကစုံဝင်းမောင်ဖြစ်လဲချဲတံပြေဝင်းမောင်ကြီးရုပ်လုံးကိုဖော်မိကြချင်ပြီတို့တော့ဥပိုးနဲ့စေးလေးတို့ကမပြောပြရင်ကျွန်ုပ်ဆုံးဖြတ်လိုက်ပြီလူတွေကတမန်အာစီဝတ်နဲ့ရှာပြီးထိုးရတာအချိန်တန်လို့အယောမရတော့စိတ်ဓာတ်တွေပြည့်ပြည့်ရတာအဓိကတရားခံကတော့ဒီချဲလီပဲပြောကျွန်ုပ်တို့လည်းဥပိုးတော်မိသားစုနဲ့စရေးလေးကနှုတ်ဆက်ကကျုံနှင်းရွာကပျောကချွတ်ရပြန်လာခဲ့ကြတော့ပြီတထေးကုန်းရွာကအတွေ့အကြုံကိုဘိုက်ကလေးကအစပေါ်ပြီးနေပေါင်းဆက်တွေ့ရဟိုတထေးကုန်းရွာမှာတုန်းကစရေးလေးကိုညွှန်ကြီးကိုရှာနေတဲ့ချဲတိုင်ပြေဝင်းမောင်ကိုကျွန်တော်တို့ရွာရောက်နေတယ်လို့အသိပေးလိုက်ရင်ပြီးရောမဟုတ်လားဗျဟာအဲ့ဒီတုန်းကသာပြောလိုက်ရင်ခုဆိုရင်ကျုံနှင်းရွာပြက်စီးနေလောက်ပြီဟင်ဘလို့ဖြစ်လို့တော့ဟာဘလို့ဖြစ်ရမလဲဖြင့်ရလူဆိုတော့လောဘသားတွေပဲခုတော့မယောပဲထွက်ပြေးလာတဲ့လူကိုတွေ့ရင်ဒေါသထွက်နေကြတဲ့လူကြီးကတွေ့ရကိုဆောက်ဖြက်စီကြရင်ကိုကိုတို့တို့ရွာကဂျားကနေတစားကဖြစ်သွားမှာပေါ့ဟုတ်တယ်ဗျဆရာတို့တွေ့ကဒီနေရာမှာမှန်လားကြီးရဲ့လားဗျာတကြီးပါစီနဲ့ဖွားပြုံးလို့ကျွန်ုပ်တို့အိမ်ဝိုင်းထဲကိုဝင်လာကြသည်ဟာဘာစီနဲ့ဖွားပြုံးလို့ပါလားလာကြပြုတ်လာကြမင်းဟိုကစော်ဝင်းမောင်မှာပြုနေသေးကိုမင်းကရအောင်ထုတ်မဆိုပြီးရွာထဲမှာစုညင်ညင်အတန်တွေကြားနေရလို့ဟိဟုတ်ပါတယ်ဗျစီကျွန်ုပ်ငန်းစားတွတ်ပြီးကကစော်ဝင်းမောင်မှာကတ်နေတဲ့တရေကိုအပြည့်ချုပ်ဖို့တောင်းဝန်ယူပါတယ်ကျွန်ုပ်ကဘွားပြုံးကခယုဏတက်စွာကြည့်ရင်မတွတ်ပြီးဘွားပြုံးတို့ကရှေ့မီနောက်မီတူကြီးတွေဆိုတော့တခုတော့သတိပေးပြစီကွယ်ပြောပါဘွားပြုံးတခြားတော့မဟုတ်ဘူးဒီတရေကအထူးကရကြီးကွယ်တော့ကြမတွတ်ပြီးမနိုင်ရင်မတွတ်ပြီးတော့မိသားစုနဲ့ဒုတိယလုံးဒုက္ခရောက်မှာဆိုလို့လာသတိပေးရတာပါကွယ်နေပါအောင်ဖွားပြုံးရင်တရေကအဓိကရကြီးဆိုတော့ဖွားပုံမြင်ရလို့လားမြင်တော့ဘယ်မြင်ပါမလဲဒါပေမဲ့တနေ့ကနက်ကတော့ဒေါ်အင်ကိုဝင်ပူးပါလေရောလားခိုင်းလေထားပါတော့ဒါပေမဲ့ဒီတရေကိုနိုင်နေနေကျွန်တော်မှရှိပါတယ်ဘာမှစိတ်မပူကြပါနဲ့ဟက်ကောင်တုတ်ပြီးမဟုတ်တရုပ်တွေဖြစ်လာလို့ကတော့ထိုက်တုံတော့သိတယ်မဟုတ်လားဟွန်းကျွန်ုပ်ကြီးခေါင်းမမှုကိုတားမြန်မှန်သိ၍ဘာစီကချိန်ချောက်ပါမချိန်မနှက်ပြပြန်သွားကြတော့ပြီခနေ့ကကျုံလုံးရွာကြီးတရေဆွဲချွတ်ပွဲနေတယ်။ကျွန်ုပ်ကလည်းတည့်ရမဟုတ်။တရေကလည်းတကယ်ဝင်ပူးနေခြင်းမဟုတ်ဒီကိုကျွန်ုပ်တို့မိသားစုနဲ့ကစော်ဝင်းမောင်မလေးဘသူမှမသိရှိခြင်းကကျွန်ုပ်ဘက်မှတာနေတော့ကံတရားပဲဖြစ်ရတော့သည်။ပျော်ကားဆရာကြီးဥတုပြီလာပြီဟဲ့။ဖျားစီစီနိုင်ပြင်စင်မုံမထားတော့အုံမပြောပွဲတို့နိုင်ကျွန်ုပ်လည်းဟန်ပါပါပဲဖျောင်းနိုင်ပြီးကိုထွန်းကြည့်လိုက်ပြီ။ကျွန်ုပ်ကစူးစူးဝါးဝါစိုက်ကြည့်နေတော့ကစော်ဝင်းမောင်ဘက်ကိုလှည့်လိုက်ပြီ။ကဲဟဲ့ဒီဝေဒနာတဲ့ကိုလှုပ်ထတာရွာသားလားရွာသူလားဆုံးကိုဝေလာပြောစမ်းဟိုက်ဘက်ကလေးကတိုးတိတ်စွာသတိပေးဆက်တော့မှားနေတယ်ဗျာပျောကတော့ကမှရွာသူပဲရှိတယ်ရွာသားမရှိဘူးလေအေးရွာသူလားဟဲ့ပြောစမ်းတင်းငါဆရာကိုပမာမခန့်နဲ့ကျွန်ုပ်လည်းဟန်နဲ့ဆက်ရွေးလိမ့်နေကမူကစားဝင်းမောင်မှမထူးခြားသည့်ပုံပြကျွန်ုပ်ကဆက်ရွေးကြည့်နေချေဟာဟန်ကောင်းလာတော့တရေမကတ်သည့်ဝင်းမောင်ကိုဒေါသထွက်ရချေဤတကြီးပါစီနဲ့ဘွားပြုံးလို့များကျွန်ုပ်ကမယုံသင်္ကန်းနဲ့ကြည့်လည်းရှိချင်ကြာနေအခက်ကြုံမှရှိကြီးကျွန်ုပ်ကြံရမရဖြစ်နေစဉ်ဒုက္ခပဲဘက်ကလေးမှာကစော်ဝင်းမောင်နာကပ်၍ဒီမှာကိုဝင်းမောင်ခမားဆက်ပြီးဟန်ဆောင်မနေနဲ့တော့ခမားချဲတီတိုင်းကံပြီးထွက်ပြေးလာတာကိုကြုတ်ကိုဆရာတွေသိထားပြီးပြီဘက်ကလေးစကားကြောင့်ယူကြံကြောင်ဖြစ်နေတော့ကစော်ဝင်းမောင်မှာထိတ်ထိတ်ပြပြနဲ့ဘက်ကလေးကိုလှည့်ယူကြည့်လိုက်ရဘာစီဖွားပြုံးနဲ့ကြည့်နေကြတော့ရောသားများမယ်အထိတ်နဲ့ငုံကြတော့သည်ဟာတရေကဘက်ကလေးကိုကြည့်နေပြီဂုတ်ချုံမလို့ထင်တယ်ဖယားဖယားဒီတော့ဆရာတို့ပြောတော့ကိုနားတော်ပြီခမားတရေဆဲထွက်ကျင်အောင်ဆောင်ပါဒါမှခမားကိုကြုတ်လို့ဆရာတို့ဆက်ကူညီနိုင်မယ်ဒါပဲကစောဝင်းမောင်မှာချွေးသီးချွေးပေါက်များကြလဲဘက်ကလေးတီးတို့ကပ်ပြုံနေသည်တော့စကားကိုခေါင်းတညိညိလှုပ်ရင်နားထောင်လည်းရှိသေးသည်ဟောကိုဘက်ကလေးကတရေကိုဘာပြောနေလဲမသိဘူးတရေကခေါင်းကြီးပြတ်နေပါလားအေးဟာဒါကာရမနာဆက်ပြတ်နေတူလေဒီတခါတော့ဆရာတို့ဆရာတို့ကိုတရေကကြောက်နေကုန်ပဲတရေထက်ရုပ်ဆူလို့ထင်နေကြောက်တယ်ဟောဆက်တော့ပြန်လှည့်သွားပြီဟဲ့တပည့်ကျော်ဘက်ကလေးကဆံကောင်းတစ်ပည့်ပီသားလာကြည့်သည်
အခက်ခဲများကြမှာမိမိအားထွက်ပေါက်ရှာပေးနိုင်လို့တပည့်ကျော်ဤဖြတ်တို့ညာကိုကျွန်ုပ်စိတ်ထဲမှာချီးကျူးမိတော်သည်။ကဲကြားတယ်ဟေ့ပြောလိုက်စမ်းပါမြင်မြ။ဟွန်းကစောဝင်းမောင်ကတခုလုံးနတ်ပူးသူလို့တုံရင်ဟန်ပြုတ်ပြီးဟုတ်ဟုတ်ပါတယ်ကျမလှုပ်ထွက်တာပါ။ဟွန်းကျမဆိုတာဘာတူလဲဘာဖြစ်လို့လှုပ်ထွက်ရတာလဲရွရွသူပါသူ့ကိုချစ်လို့လှုပ်ထွက်တာပါ။ကဲဒါဆိုရင်ရှိစီတော့နိပညာကိုနေပြန်နှုတ်မလားပြောစမ်း။ဟောဟုတ်ကဲ့နှုတ်နှုတ်ပါမယ်ဆရာကြီးအတက်ကိုတော့ချမ်းသာပြီပါ။ကျွန်ုပ်လည်းဟန်ပါပါပဲရေတစ်ခွက်အားမမ်းမောက်ဟန်ပြုတ်ပြီးကစောဝင်းမောင်အားတိုက်လိုက်ချင်ရာဟာကိုဝင်းမောင်ပြန်တရီရလာပြီတရေထွက်သွားပြီဆရာတွတ်တွတ်တော်ပါပြီဗျာ။နောက်ရက်များတွင်ကျွန်ုပ်တို့ကြုံနေရမှာကစောဝင်းမောင်ဆိုသူချိန်တိုင်းပြီတရားရွာမှပြောက်ွယ်သွားခဲ့တော့လေကြုံနေရတရားလုံးနိုင်ကျွန်ုပ်ငန်းရစာဘွဲကမုတ်စုကြော်ကြီးဖို့ကတော့ပယောကဆရာမဲဆာတွတ်ပြီဟိုတော့ဘွဲတခုထိုက်ခင်ပင်တွလာတော့သည်ထူးဆန်းပါပြီဆရာတွတ်ရဲ့